ျွန်တော်သူနာပြုတ်ចောင်းတက်တုံးကရိုက်ထားတဲ့ဗီဒီယိုကလစ်လေးတွေကိုပေါင်းပြီးတော့ကျွန်တော်ပိုင်းနေခွဲပြီးကနေဒါမှာသူနာပြုတ်ចောင်းတက်ရတဲ့ own experience မျိုးပြောပြခြင်းပါတယ်နောက်ပြီးတော့ကိုဘွားမှာအကြီးမားဆုံး career change တစ်ခုလို့ပြောလို့ရတဲ့ software engineer ကနေသူနာပြုတ်ဖြစ်သွားတဲ့အမတ်တရားအနေနဲ့ဒီဗီဒီယိုလေးကိုလုပ်မယ်လို့ဆုံးဖြတ်လိုက်တာပါခုကျွန်တော်ចောင်းကိုသွားနေတာကျောင်းကပုံမှန်အဖြစ်မနေ့၈နာရီစတယ်ပြီးတဲ့ချိန်ကတော့ပုံမှန်မရှိဘူးပေါ့ဒါပေမဲ့နောက်ကျဆုံးညနေ၃နာရီလောက်ထိပါပဲကျွန်တော်ဒီကျောင်းကိုစတက်တာ2021 February လလာဇန်လောက်ကစတက်တာပေါ့အဲ့ဒီတော့ကိုဗစ်တွေအရင်ဖြစ်တဲ့ချိန်ဆိုတော့လက်ချားတွေဆိုရင် Zoom နဲ့ပဲအင်ကနေတက်ရတယ်တပတ်မှတစ်ရက်ပဲကျောင်းမှာလက်တွေ့ဆင်ရတာပေါ့ကနေ့ကလက်တွေ့ဆင်ရမယ့်ရန်မို့လို့ကျွန်တော်ကျောင်းကိုသွားနေတာကနေဒါကနိုင်ငံပေါင်းစုံကလူတွေကျောင်းလာတက်ကြတယ်အဲ့တော့ဒီနိုင်ငံကပညာရေးနဲ့ပတ်သက်ပြီးတော့နာမည်ကြီးတာပေါ့နော်။နိုင်ငံတကာကចောင်းသားတွေចောင်းလာတက်ကြတော့ဒီနိုင်ငံကပတ်စံနေရတာပေါ့။ဒီနိုင်ငံရောက်တော့သဘောပေါက်သွားတာကဒီနိုင်ငံမှာ white collar အလုပ်တွေလည်းရှိသလိုဒီကတ်ထားတဲ့ပုံတွေတည်းကလို blue collar trade အလုပ်လုပ်တဲ့သူတွေလည်းတော်တော်များတာကိုသိလိုက်ရတယ်။ white collar အလုပ်ဆိုတာဘာအလုပ်တွေကိုပြောရလဲဆိုတော့ယုံအလုပ်တွေကိုပြောတာပေါ့နော်။ formal တွေဝတ်ပြီးတော့ယုံတက်တဲ့အလုပ်တွေပေါ့။ကျွန်တော်အထင်ပြောရရင်ကျွန်တော်တို့အေရှားဘက်ကလူတွေရဲ့ mindset ကယုံထဲမှာကြော့ကြော့လေးနဲ့လောက်ရတဲ့အလုပ်တွေကိုပို့ပြီးတော့စိတ်ဝင်စားတာပေါ့အဲ့လိုအလုပ်တွေလုပ်ရင်ဥပမာ IT နဲ့ပတ်သက်တဲ့အလုပ်တွေတို့စရင်းခိုင်နဲ့ပတ်သက်တဲ့အလုပ်တွေတို့စတဲ့ယုံထဲမှာစပွဲလေးနဲ့ကွန်ပျူတာလေးနဲ့လောက်ရတဲ့အလုပ်တွေကိုပို့ပြီးတော့စိတ်ဝင်စားကြတယ်အဲ့တော့ blue collar trade အလုပ်ဆိုတာဘာအလုပ်လဲဆိုတော့သူကဘွယ်ကြီးတွေရမှလောက်ရမယ့်အလုပ်မျိုးမဟုတ်ဘူးအချိန်တိုသင်တန်းလေးတွေတက်ပြီးတော့ certificate တို့ diploma တို့လောက်ယူပြီးတော့လုပ်ငန်းခွင်တွေကိုဝင်လို့ရတဲ့အလုပ်မျိုးပြောတာပေါ့နော်ဥပမာကားပြင်တဲ့ mechanic တို့ရေပိုက်တွေပြင်တဲ့ plumber တို့နောက်ကျမတွေနဲ့ပတ်သက်တဲ့အလုပ်တွေဆိုဘာရှိမလဲဆိုတော့ healthcare assistant တို့ dental assistant တို့ pharmacy assistant တို့ pharmacy technician တို့စတဲ့6လတစ်နှစ်တစ်နှစ်ခွဲလောက်နဲ့ကျောင်းတက်ပြီးတော့လုပ်ငန်းခွင်နဲ့ဝင်လို့ရတဲ့အလုပ်တွေကိုပြောတာပါနော်ကနေဒါနိုင်ငံရောက်တော့ဘာလို့သဘောပေါက်သွားလဲဆိုတော့ဒီနိုင်ငံမှာလူတွေက bachelor တို့ master တို့ phd တို့စတဲ့ဘွဲ့တွေကိုကျွန်တော်တို့အေရှားလူတွေလောက်အရင်မယူသွားကြအောင်သူတို့စီမှာ trade အလုပ်လုပ်ပြီးတော့အလုပ်တွေရှာလို့ရတယ်အလုပ်ကောင်းတွေရနိုင်တယ်လာစားရင်လည်းကောင်းကောင်းရနိုင်တာပါနော်အဲ့တော့မလိုအပ်ဘူးဆိုရင်တို့တွေကတက္ကသိုလ်တွေအထိဆက်ပြီးတက်မနေကြတော့ဘူးပေါ့နောက်တစ်ခါကဒီမှာတက္ကသိုလ်တွေကအကြောင်းလကားတွေကအရန်စီကြီးတယ်အဲ့ဒါလည်းပါတာပေါ့နော်အဲ့တော့ကိုတက်မဲ့ဘာသာရက်ကိုအရန်ကြီး crazy မဖြစ်ဘူးမယူသွတ်ဘူးဆိုရင်တော့တော်တော်များများပတ်စံတွေအများကြီးပေးပြီးတော့အကျွေးတွေတင်ပြီးတော့ဘွယ်ကြီးတွေယူမနေကြတော့ဘူးလိုလူတွေတော့ပဲအလိုဘွယ်အကြီးတွေယူကြလဲဆိုတော့တက္ကသိုလ်တွေအကြောင်းတွေမှာဆရာဆရာမတွေလှုပ်ချင်တဲ့သူတွေယာရုအကြီးတွေအထိမှန်ထားတဲ့သူတွေဆိုရင်တော့ဘွယ်ရအောင်စက်တက်ကြတာပေါ့နော်ကျွန်တော်သိသလောက်ကတော့ဒီနိုင်ငံမှာလူအများစုက trade လုပ်တွေလုပ်ကြတာပိုများတယ်လို့ထင်တယ်ဒါကျွန်တော်အမြင်ကိုပြောပြတာပေါ့နော်ဘွယ်ကြီးတွေမယူသင့်ဘူးလို့ပြောတာမဟုတ်ဘူးခုကျွန်တော်တက်တဲ့ FPN သူနာပြု program ကလည်းတစ်နှစ်ခွဲ diploma ပဲဆိုတော့ trade category အောက်မှာရှိမယ်ထင်တယ်ကျွန်တော်ကဒီနိုင်ငံမှာ permanent resident ဖြစ်ပြီးမှကျောင်းတက်တာဆိုတော့ကျောင်းလာက international student အနေနဲ့ရှင်ဈေးပေါ်တာပေါ့နော် international student အနေနဲ့ဆိုရင်တော့ကျောင်းလျှောက်တဲ့အဆင့်တွေ visa လျှောက်တဲ့အဆင့်တွေကပိုသွားတာပေါ့နော်ဒါမဲ့ကျောင်းလျှောက်တာကလည်းကျောင်းကိုဒါရိုက် email ပို့ပြီးတော့သိချင်တာတွေမေးလို့ရတယ် visa လျှောက်တာကလည်းကနေဒါတော့ CA website မှာကိုလောက်ရမဲ့အဆင့်တွေလိုအပ်တဲ့စာရွက်စာတမ်းတွေရောသူကသေးစိတ်စရင်းနဲ့ပြောပြထားပါတယ်အဆင့်တွေကတော့တော်တော်များတာပေါ့နော်တချို့လည်းကိုယ်တိုင်မလုပ်တတ်တော့ agent အနေနဲ့လျှောက်ကြတာတွေလည်းရှိတယ်ကျွန်တော်တက်တဲ့သူနာပြု program က international student လက်မခံတခြား program တွေမှာဥပမာ tourism တို့ support မှုသင်တန်းတွေမှာတော့ international student အနေနဲ့တက်လို့ရတဲ့ program တွေရှိတယ်ဒါပေမဲ့သူနာပြု program မှာတော့သူက international student ကိုလက်မခံကျွန်တော်ဒီသလောက်ပြောရရင်ကနေဒါမှာသူနာပြုလို့ဘာသာရမျိုးတက်ချင်တဲ့ဆိုရင်ဒီတိုင်းတန်းပြီးတော့တက်လို့မရအောင်ပေါင်းကူ program တွေတက်ပြီးမှပဲဒီလိုသူနာပြု program တွေကိုဝင်ခွင့်ရမယ်ထင်တာပဲ ခုကျွန်တော်ကျောင်းသားကိုရောက်တဲ့ယထာဘုဒ္ဓကိုရောက်နေပြီဒီယထာဘုဒ္ဓကလူတော်တော်ရှင်းတယ်တော်တော်များများကဒီကျောင်းတက်တဲ့သူတွေနဲ့ဒီကျောင်းမှာလုပ်တဲ့ဝန်ထမ်းတွေနဲ့ဒီနားမှာနေရတဲ့သူအနည်းငယ်တော့ပဲရှိတာဒီကျောင်းတက်မှာပဲကျွန်တော်ဒီဘုဒ္ဓကိုရောက်ဘူးတာပေါ့နော်ပုံမှန်ဆိုရင်တော့ဒီဘက်ကိုလာလို့မရှိဘူးအဲ့တော့ကျွန်တော်ဘာလို့ဒီသူနာပြု program ကိုရွေးခဲ့လဲဆိုတော့ကျွန်တော်အသက်30ကျော်လောက်မှ10နှစ်လောက်လုပ်ခဲ့တဲ့ software engineer အလုပ်ကိုဆက်မလုပ်ချင်တော့လို့ career change နေတာပေါ့နော်အဲ့တော့နောက်ချိန်တဲ့ career ကြရင်အမာရင်းနေအောင်နောက်ပြီးတော့အမြဲတမ်း demand ဖြစ်တဲ့အလုပ်မျိုးဖြစ်ချင်တော့အဲ့ဒါအမျိုးမျိုးစဉ်းစားကြည့်တယ်အဲ့တော့လည်း3ခုလောက်ရွေးခဲ့တာပေါ့ဒီနိုင်ငံမှာခေတ်စားတဲ့သွားတွေကိုတန်ရှင်းရေးလုပ်တဲ့ dental hygiene လုပ်မလားနောက်တစ်ခုလုပ်ချင်တာက physiotherapy တို့ occupational therapy တို့ညီမလို့ပြောမယ်ဆိုရင်တော့အယိုးကြောပြန်လည်တန်ဆွမ်းရေးပေါ့နော်အဲ့ဒါလည်းဒီနိုင်ငံမှာတော်တော်ခေတ်စားတယ်နောက်ပြီးတော့ pharmacy technician လည်းလုပ်မလားလို့စဉ်းစားခဲ့သေးတယ်
အဲ့ဒါတွေအကုန်စဉ်းစားခဲ့ပြီးတော့မှနောက်ဆုံးမှာ demand အများဆုံးနဲ့ job opportunity လည်းအရန်ကောင်းမယ်လို့ထင်တဲ့ APM program သူနာပြု program ကိုရွေးခဲ့တာပေါ့နော်အရန်ကြီးသူနာပြုဖြစ်ချင်လို့ဝါသနာအရန်ကြီးပါလို့တော့မဟုတ်ဘူးဒါပေမဲ့ရေရှည်မှာအလုပ်ကင်ခွင့်ရေးဝင်ငွေ job security ရှုထောင့်မျိုးမျိုးကနေစဉ်းစားကြည့်ပြီးတော့မှဒီ career ကိုရွေးချယ်လိုက်တာပေါ့ခုကျွန်တော်ចောင်းရှိကိုရောက်နေပြီចောင်းနာမည်က Vancouver Community College ဒီចောင်းက public ចောင်းတက်တန်းကလည်း50ကျော်ပြီသူနာပြု program တွေကို private school တွေမှာလည်းတက်လို့ရတယ်ဒါပေမဲ့ចောင်းလာကက2ဆလောက်ပိုစေကြည့်တယ်ကျွန်တော်သိသလောက်ကတော့ဒီចောင်းကသူနာပြု program ကဒီပြည်နယ်မှာအကောင်းဆုံးလို့ပြောကြတယ်ပြီးရင်ဒီចောင်းကပြီးရဲ့ចောင်းသားတွေလည်းចောင်းပြီးရင်အလုပ်ရှာတာလွယ်တယ်လို့လည်းနာမည်ကြီးတာပေါ့အဲ့ဒါဟုတ်မဟုတ်တော့ကိုចောင်းပြီးမှပဲသိမှာပေါ့ဒါဆောင်းရတယ်မို့တည့်ရွက်တွေကျွေးနေတာကျွန်တော်တို့ program ကလက်တွေ့ရှိရနေ့ចောင်းလာပြီဆိုရင် uniform ဝတ်ရတယ်ဒီ share တရားဝတ်ထားတဲ့ uniform ပေါ့ကျွန်တော်ကအဲ့ uniform အရောင်ကြီးကိုမကြိုက်ဘူးပြီးတော့ကိုဒီចောင်းတက်နေရဆိုတာလဲလူတွေတိတ်အတိမခံနိုင်သေးဘူးဘာလို့လဲဆိုတော့ဒီ program ကနည်းနည်းခက်တာပေါ့နော်တကယ်လို့ကိုကခြေကျော်လက်ချော်ဖြစ်ပြီးတော့စာမွေးတွေကြားပြီးတော့ចောင်းမပြီးခဲ့ရင်အလကားလူတိပြီးတော့နာမည်ကြီးထမင်းငှက်ဖြစ်မှာလဲဆိုလို့ကျွန်တော်ကတော့ចောင်းကို uniform ဝတ်ပြီးမလာအောင်အဲ့တော့ចောင်းရောက်လာရင်အရင်ဆုံးအိမ်သားလေးကိုဝင်ပြီးတော့အပွားဝတ်ထားတဲ့ဟာတွေကိုချွတ်ရတယ်ဒါကျွန်တော်တို့သူနာပြု program ရဲ့ uniform ပေါ့တချို့တွေလည်းဒီဝတ်စုံကိုဂုံယူစွာနဲ့ဝတ်ကြတာပေါ့နော်ဒီကြောင်ကကြောင်သားပါဒီကြောင်ကကြောင်သူပါဆိုပြီးတော့ကျွန်တော်ကတော့ဒီကြောင်ဝင်နဲ့ရောက်မှပဲ no choice မလို့ဝတ်တာပေါ့အခုကျွန်တော် lab ခန်းထဲကိုရောက်နေပြီအဲ့ဒီချိန်တုန်းကကျွန်တော် program ကဒီတင်တန်းကာလတနည်းခွဲရဲ့တစ်ဝက်လောက်ကိုရောက်နေပြီအဲ့ဆက်စားတက်ချင်းတုန်းကအတန်းထဲမှာကြောင်သား30လောက်နဲ့စခဲ့တာပေါ့ဒါပေမဲ့အဲ့ဒီချိန်လောက်မှာတော့ကြောင်သား20လောက်ပဲကျန်တော့တယ်တချို့တွေကလည်းစာမလိုက်နိုင်လို့ထွက်လိုက်တာလည်းရှိတယ်။တချို့တွေကလည်းစာမွေးနှစ်ခါကြာလို့ဒီ program ကနေပြီးတော့ထွက်လိုက်ရတာလည်းရှိတယ်။တချို့ကလည်းမိသားစုတာဝန်တွေပြီးပြီးတော့ဆက်မတက်နိုင်တာလည်းရှိတာပေါ့နော်။ကိုယ်တိုင်လည်းရက်ကန်နဲ့ဒီအဆင့်ထိပါလာတာပေါ့။အခုထိကိုဒီ program ကပြီးမလားမပြီးဘူးလားဆိုတာမပြောတတ်သေးဘူး။ကိုယ်နဲ့လုံးဝမဆိုင်တဲ့အကျွမ်းတဝင်မရှိတဲ့ဘာသာရပ်ကိုသင်ရတော့ confidence တိတ်မရှိဘူးပေါ့။ဒီအတန်းထဲကတချို့ကျောင်းသားကျောင်းသူတွေကသူတို့ရဲ့နိုင်ငံမှာသူတို့ကသူနာပြုတွေဖြစ်ပြီးသားပေါ့နော်ဒီနိုင်ငံရောက်တော့သူတို့ကပြန်တက်ရတဲ့သဘောမျိုးဆိုတော့သူတို့ကကိုယ့်ထက်အရန်ကိုတော်နေကြတာဒါကတော့ကျွန်တော်ရဲ့ note ပေါ့တခါလေကျတော့အမြန်ရေးရတာဆိုတော့မြမာလိုတွေပါရေးချပလိုက်တယ်အဲ့ဒါတခါတော့ကျွန်တော်တငယ်ချင်းကចောင်းပြက်လို့လာမသိဘူးကျွန်တော်ရဲ့ note တွေကိုကူးကျင်နေဆိုတော့သူ့ကိုဒီစာအုပ်ပြလိုက်တာအဲ့ဒါဘာတွေရေးထားရလဲဆိုပြီးတော့မေးလို့ပြန်ရှင်းပြရသေးတယ်ခနေ့လေးချင်းတဲ့ scale တွေကအနာကိုတန်ရှင်းရေးလုပ်ပေးတာတွေပြီးတော့အနာကိုချုပ်ထားတဲ့ချုပ်ရိုးတွေကိုကက်ကြီးနဲ့ဘလို့ညက်ပြီးတော့ဖြုတ်တာလဲလေ့ကျင့်ရတာပေါ့ဒီလို stapler နဲ့ဆွဲဆီထားတဲ့အနာတွေကိုဖြတ်တဲ့ကက်ကြီးကတသက်ရှိတယ်အဲ့လိုအနာတွေကိုချုပ်ထားတဲ့ဟာကိုဖြုတ်ပြီးဆိုရင်သူတို့တင်ပေးတာကတစ်ခုကြားစီဖြုတ်ပေါ့နော်တစ်ခုကြားစီဖြုတ်ပြီးသွားတော့မှအနာကတကယ်လုံးဝဆီသွားပြီဆိုမှကြံတာတွေကိုလိုက်ဖြုတ်ပေါ့တကယ်လို့ကိုကအစင်လိုက်တိုင်းတောက်လျှောက်ဖြုတ်သွားမယ်ဆိုရင်တဝက်လောက်ရောက်မှအနာကြီးကမဆီသေးဘူးဆိုရင်တိုင်ပတ်ပြီပေါ့နော်အဲ့တော့ပြန်ချုပ်ချင်းချုပ်ရမယ်ဒါမှမဟုတ်ဘူးဆိုရင်အနာကြီးကဟာနေတော့ယောဂဘိုးတွေဝင်နိုင်တာပေါ့ကိုယ့်ရဲ့အသုံးမချမှုကြောင့်လူနာဘိုးခံရတာပေါ့ဒါက stable strip လို့ခေါ်တယ်သူကချုပ်ရိုးတွေကိုဖြုတ်ပြီးသွားပြီဆိုရင်အနာကိုပို့ပြီးတော့ဆီသွားအောင်နဲ့ပြီးတော့ယောဂဘိုးတွေမဝင်အောင်လို့အနာပေါ်မှာကန့်လန့်ပြက်ဖြတ်ပြီးကက်လို့ရတဲ့ tape လိုဟာမျိုးပေါ့ဒါကတော့ချုပ်ရိုးဖြီးတာပေါ့ဘလို့ဖြီးလဲဆိုတော့ဒီဘက်ကထုံထားတဲ့ဟာကိုဆွဲပြီးတော့ဟိုဘက်ကနေကကြီးနဲ့ဖြတ်ရတာပေါ့သူ့ကိုလည်းဖြတ်တယ်ဆိုရင်တခုကြားစီအရင်ဆုံးဖြတ်ပေါ့ပြီးကြမှာအနာလုံးဝဆီသွားပြီဆိုမှအကုန်လုံးဆွဲဖြုတ်ပေါ့ဒီကျောင်းရဲ့ lab ကဆေးရုံပုံစံမျိုးလုပ်ထားတာပေါ့ဆေးရုံတွေမှာသုံးတဲ့ပစ္စည်းတွေအကုန်ဒီ lab ထဲမှာရှိတယ်ဒါကတော့လူနာပေါ့ပြီးရင်သူ့မှာအနာကြီးနဲ့ပေါ့နော်ဒီတယောက်ကကျွန်တော်နဲ့လက်တွေ့အတူဆင်းတဲ့ကျွန်တော်ရဲ့ partner ပေါ့သူကတော့အကြောင်းမျိုးမျိုးကြောင့်အကြောင်းမပြီးခဲ့ဘူးပေါ့ဒီ computer တွေကနေ zoom နဲ့ကျွန်တော်တို့လက်တွေ့ဆင်းတာကိုနားထောင်နေတဲ့ကျွန်တော်တကယ်ချင်းကလည်းအကြောင်းမပြီးဘူးအဲ့တော့သူကကိုဗစ်ဖြစ်နေလို့ကြောင်းမလာနိုင်လို့သူကအိမ်ကနေပြီးတော့ Zoom နဲ့နားထောင်တာပေါ့နော်ကျွန်တော်တို့ရဲ့လက်တွေ့အခန်းအနေကြည့်ရဆိုရင် Vancouver ရဲ့ထောင်ထောင်ကို view တော်ကောင်းတယ်ခုလက်တွေ့ပြီးသွားရင်ကျွန်တော်ကြောင်းထဲကိုလိုက်ပြမယ်ဒါတွေကတော့ကြောင်းသားတွေအတွက်ပစ္စည်းတွေထည့်လို့ရတဲ့ locker တွေပေါ့ကြောင်းသားတယောက်ကို locker တစ်ခုစီရတယ်ဒါပေမဲ့အဲ့တုန်းကကိုဗစ်ဖြစ်နေလို့ကျွန်တော်တို့ locker တွေပေးမတော့ဘူးနိုင်ငံခြားရုပ်ရှင်တွေမှာကြည့်ရဆိုရင်သူတို့ရဲ့ကြောင်းတွေမှာဒီလို locker တွေနဲ့ခဏခဏတွေ့ရတယ်ပေါ့နော်နောက် covid တွေတော်တော်ငြိမ်သွားတော့ဒီ locker တွေကိုပေးတော့တယ်ကျွန်တော်တကယ်ချင်းတယောက်ဆိုရင်အစားအသောက်အရန်ကြိုက်တာပေါ့သူ့ locker ထဲမှာဆိုရင်မုန့်နေအပြည့်ထည့်ထားတာ coffee mix တွေအချိုရည်ပလင်းတွေအာလူကျော်တွေ instant noodle တွေအဲ့ locker ထဲမှာထည့်ထားတာအဲ့ဒါစာရီလုံရင်းနဲ့ဗိုက်စာရီဆိုရင်သူ့စီကတောင်းစားခဲ့တာပေါ့အကြောင်းရဲ့အထက်တိုင်းမှာလည်းအခုလိုရေယူလို့ရတဲ့နေရာလုပ်ပေးထားတယ်လက်တွေ့ကန်ထဲမှာအကြောင်းသားတွေမရှိတော့ဘူးဆိုရင်အဲ့ဒီ Luna ရုပ်တွေကတော်တော်ကြောက်ဖို့ကောင်းတယ်တ
တခါကျွန်တော်เจ้าမှာစာလုံးနေနေမိုးချုပ်သွားတာပါเนาะအဲ့တော့အပြန်မှာကျွန်တော်လက်တွေ့ခံနေရနေဖြတ်သွားတာပေါ့အဲ့ဒါဖြတ်သွားရင်းနဲ့လက်တွေ့ခံကိုလှမ်းပြီးကြည့်လိုက်တာအဲ့ဒီလူနာရုပ်တွေတွေ့ပြီးတော့တရေကားတွေကဇလန်းနေသွားသတိရပြီးတော့ကြောက်ပြီးတော့ထွက်ပြေးတာပေါ့ဟဲခဲဘာသာရက်တွေတင်တဲ့เจ้าဆောင်ခုเจ้าဆောင်ကအဆောက်အဦအစ်စ်ကြီးပေါ့ဒီအဆောက်အဦကြီးမှာခဏခဏရုပ်ရှင်တွေလာလိုက်ကြတယ်ဒါကတော့ကျွန်တော်တို့เจ้าဆောင်အနောက်ကเจ้าဆောင်အဟောင်းကြီးပေါ့အဲ့ဒီဘက်မှာတော့မက်ကနစ်တင်တန်းနေစဖို့မိုးတင်တန်းနေအင်္ဂလိပ်တင်တန်းနေမျူစစ်တင်တန်းနေရှိတယ်ဒါကတော့ mechanic ဘာသာရပ်တွေတင်တဲ့ workshop ပေါ့ဒီဘာသာရပ်လည်းဒီကျောင်းမှာတက်တက်သူကျောင်းသားတွေတော်တော်များတယ်ဒီနိုင်ငံမှာလူတွေတော်တော်များများကားစီးကြတာဆိုတော့ဒီကားပြင်တဲ့ဘာသာရပ်ကလည်း demand ဖြစ်တာပေါ့ဗီဒီယိုတော်တော်ရှည်နေပြီမို့လို့ကျွန်တော်အပိုင်းတစ်ကိုဒီမှာပဲရက်လိုက်မယ်နောက်ဗီဒီယိုတွေမှာကျွန်တော်ကျောင်းထဲကိုလိုက်ပြမယ်ပြီးရင်ကျွန်တော်လက်တွေ့ဆင်းခဲ့တဲ့နေရာတွေနဲ့လက်တွေ့ဆင်းတဲ့အခါမှာကြုံခဲ့ရတဲ့စိတ်ဝင်စားစရာကောင်းတဲ့အရာတွေနဲ့အတွေ့အကြုံတစ်တွေကိုနောက်ပိုင်းတွေမှာဆက်ပြောပြမယ်နော်